အားလုံးပဲမင်္ဂလာပါကျွန်တော်နာမည်NyiZawပါကျွန်တော်ဒီဘက်မှာကြတော့ဒီ social platform တစ်ခုဖြစ်တဲ့ online chatting social media တစ်ခုဖြစ်တဲ့ဒီ Omegle အကြောင်းပဲနိုင်ပတ်သက်ပြီးတော့share လုပ်ပေးပါမှာဖြစ်ပါတယ် Okay အဲ့ဒီကျွန်တော်မပါခင်မှာကျွန်တော် YouTube channel ကို subscribe လုပ်ဖို့အတွက်ဖိတ်ခေါ်ပါတယ်ဘာလို့ဆိုတော့ကျွန်တော်ဒီ subscribe လုပ်ထားလို့ရှိရင်ဒီကျွန်တော်တင်ထားတဲ့ video ကို miss out ဖြစ်မှာပေါ့နော်အကုန်လုံးတွေ့ရမှာဖြစ်ပါတယ် Okay ဒါဆိုရင်ကျွန်တော်ပါကြည့်ရအောင်เนาะအဲ့ဒီ app ကဘယ်လို app လဲပြီးရင်ရွှေအားပဲချက်တယ်ပြီးအားနေချက်တွေကိုပါကြည့်ကြရအောင်ဆိုပြီးတော့ဒီ apps ကဘယ်လိုတွေတွဲလဲဆိုတာကိုကျွန်တော်အနေငယ်ရှင်းပြပါမှာပဲဟုတ်ကဲ့ပါအောင်ဟုတ်ကဲ့ပါဆိုတော့ဒီဒီဟာကတော့ဒီ Omegle လို့ခေါ်တာပေါ့နော် Omegle ကြတော့ဒီဒီ stranger နော်ပေါ့ဒီ online chatting website တခုဖြစ်တယ်ဒီ website ကကြတော့ social with others ပေါ့နော်ဒီတခြားလူနဲ့ပေါ့နော်ကို stranger နဲ့ဒီတစ်ခါမှမပြီးတဲ့လူတွေနဲ့သူကဒီ chatting ထိုင်တဲ့ဟာဖြစ်ပါတယ်ဒီ chatting ကကြတော့ဒီ Omegle ကြတော့ဒီ affiliation နဲ့ပေါ့နော် affiliation နဲ့မပြေလို့ရှိရင်သူတို့ဒီဖုန်းခွင့်မရှိပါဘူး application တွေမှာပြင်မှာဖုန်းလို့ရပါတယ်ဒီကကြတော့ create founder ကြတော့ Lake K Brooks လို့ခေါ်ပါတယ် Lake for Bro သူကဒီ session တွေပေါ့နော်သူရဲ့ဒီ session လေးချိန်မှာသူကဒီ platform ကိုcreate found လုပ်ခဲ့တာဖြစ်ပါတယ်ဆိုတော့ဒီ platform ပေါ့နော်ဒီ millions of joins ဆိုတော့အများကြီးတော့ဖုန်းကြတယ်အခုတော်တော်များအခုနည်းနည်းလောက်နည်းနည်းနာမည်ရလာတော့ပေါ့နော်ဒီနာမည်ရလာတာရှိဒီမှာဒီဘက်မှာဆရာလို့ရှိရင်ကျွန်တော်ဒီမြန်မာဘက်မှာကျတော့ပို့ပြီးတော့နည်းနည်းခစ်စားလာပေါ့နော်ဒီကတော့ကျတော့ဒီ Omega ပေါ့ဖို့ဒီ Omega ကျတော့ကျွန်တော်တို့ဒီတော်တော်ဒီဖုန်းမှာကြားလို့ရှိရင်ကျွန်တော်တို့ကဖုန်းမှာဆိုလို့ရှိရင်သူနာမည်က Omega လို့မရတော့ဘူးဖုန်းမှာကြားလို့ရှိရင်သူကဖုန်းမှာနောက်နာမည်တစ်မျိုးဖြစ်ပါတော့ဗောနော်နောက်နာမည်တစ်မျိုးကြတော့သူက Omega random ပေါ့နော် Omega random လို့ခေါ်ပါဒီမှာဗောနော်ဒီမှာဆိုရင်ဒီ Omega random video chat လို့ခေါ်ပါတယ်သူကဒီဖုန်းမှာဗောနော် Android ဖြစ်ဖြစ်ဒီတခြားဒီ Apple ဆိုဗောနော်သူရဲ့ဒီဆိုလို့ရှိရင်ဒီမှာ Omega random video chat လို့ခေါ်ပါတယ်အဲ့ဒီဟာကိုနေရအောင်ပဲဒီဟာကြတော့ဒီ Google ဒီ Omegle ဒီ Android တော့ဗောနော်ဒါ Google Play မှာရှိပါတယ် Google Play မှာဒါကြတော့ဟိုပြီးထားတာကြတော့သူကကြတော့ Washington ဗောနော်ဒီ Washington American ဆိုတော့ဒါသူကတော့ settle ဗောနော်ဒီ Washington မှာနေပါတယ်ဟို Washington မှာနေပါဒီဟာကြတော့ပထမစီကျွန်တော်ပြောချင်ကတော့ဒီ software ဒီ online video chatting ပေါ့နော် Omega Tech ကand ဒီတော့ရှိတယ်number 1ဒီ English ပြီးတော့ဒီ chatting ကဒီ chatting ကကြတော့English ဘာပေါ့နော် English ဘာတခုတည်းပဲသုံးလို့ရတယ်တခြားလူနဲ့ပေါ့နော်ဒီ chatting ထိုင်တာတော့ဖြစ်ဖြစ်တခြားဒီမှာကျတော့ text နှမျိုးရှိတယ် start မှာ chatting နှမျိုးရှိ chatting က text ရဲ့ပုံမှန် video ပေါ့နော် video chatting ရဲ့ဒီ app channel ဒီ text app channel text ကကြတော့အယုံမမြင်ရဘူးဒါပေမဲ့ဘူးလဲဘာတွေကဆိုတာကိုကဟိုမတွေ့ဘူးနော်မတွေ့ရဘူးပေါ့နော်ဒီဟာကြတော့ unmoderate ဒီဟာကြတခုရှိတယ် risk ရှိတယ် video chatting ထိုင်ရတော့ risk ရှိတယ်ဘာဖြစ်ဆိုတော့ကိုကမသိဘူးလေဒါ strange ဆိုတော့ဒါကိုသူတခါမှမတွေ့ဘူးတဲ့လူတယောက်တော့ဖြစ်နိုင်မယ်ဒါဖြစ်ဖို့များပေါ့နော်ဆိုတော့ဘာဖြစ်ဆိုတော့သူတို့ဘာလုပ်လဲသူရဲ့ဘလို့ပုံစံနေနေလေတခြားဟာပေါ့နော်ဒါ risk အရင်ရှိတယ်အများအဖြစ်တော့ဒါကြတော့ mix လေးတွေတော့ပေါ့နော်ဒါအဆင်မပြေဘူးပေါ့နော်ဒီလိုမျိုး chatting ကြတော့ကျွန်တော်risk များတယ်ပို့ပြီးတော့neutral sex and sexual တို့ပို့ပြီးတော့ပါတယ်ဘာလို့ဆိုတော့ပေးတဲ့အတိုင်းပေါ့နော် online platform မှာဒါတကယ် stranger တွေနဲ့ပြောတဲ့အချိန်မှာပဋိထောက်အချက်တွေကတော့ video လေးကို upload ဖို့အတွက်ပို့ပြီးတော့အရေးကြီးတယ်ပေါ့နော် video ကိုတကယ်လို့ကိုကကင်မရာကို on လုပ်ထားရင်တော့မျိုးပေါင်းစုံနဲ့ပေါ့နော်မျိုးပေါင်းစုံနဲ့တွေ့မှတော့ပေးကြတယ်ဘာလို့ဆိုတော့ဒီဟာဆိုလုံးဝ control မရှိ register လုပ်ထားစရာမလိုဘူးဆိုတော့အဲ့မှာမြင်တဲ့အတိုင်းပဲနော်အခု127,000 online now ဆိုတော့အဲ့လိုမျိုးလူတွေအများကြီးပဲရှိမယ်အဲ့ဒီမျိုးလူထေကမှာတော့ကိုကြိုက်တဲ့ဟာကိုတကယ်လို့ကိုကအရင် face specific ဖြည့်ချင်နေဆိုရင်တော့နော်ကိုဒီမှာကိုရဲ့ are you at your interest နော် option ကိုရဲ့စိတ်ဝင်စားတာကိုပညာရေးလားနော်စီးပွားရေးလားဒါမှမဟုတ်လူမှုရေးလားပေါ့နော်ကိုဒီမှာလုပ်လို့ရှိရင်တော့ဒီမှာထဲလို့ရှိရင်တော့ education လားပေါ့နော်ကိုထဲလို့ရှိရင်နည်းနည်းတော့လူကောင်းတွေနဲ့တွေးနိုင်တယ်ပေါ့နော်မဟုတ်ရင်တော့ပြည်တဲ့အတိုင်းပဲဒီတခြားဟာတွေနဲ့ပေါ့နော်တွေးနိုင်တယ်တွေးနိုင်ဆိုတော့ဘာတွေလဲဆိုတော့ဒီသူရဲ့ဒီမှာ comment တွေပေးထားတာရှိတယ်တင်နော်This app is mainly a sex app ပေါ့နော် sex app ဆိုတာကတကယ်ဒီ new ညက်ဖြင်းပေါ့နော်ဒီမကောင်းတဲ့ဟာတွေသုံးတဲ့ app တခုဖြစ်ပါတယ်
so pelution the apps ga the one with app the changing under gender one of the gender that prefer le to pure tara shi re pelution le da to အမြင်တွေတော့မတူကြပါလေတကြောင်နဲ့တရားကြတာဖုန်းလေးပေါင်မှုတည်တယ်တရားကြတကယ်သူပြောထားတာတော့မှပါလေဒီမှာနော်ပြီးလို့ရှိရင် nude ပေါ့နော်ဒီညင်းပြတယ်ပေါ့နော်ညင်းပြတဲ့အယုတ်တွေနဲ့ပေါ်လာတာဒါမျိုးရှိတယ်ပေါ့နော်ဒါကြအဲ့လိုမျိုးဒါ Omegle ဖြစ်ပါတယ်တရားကိုပုံတဲ့လူတော့နောက်ဆိုရင်တော့များလာပေါ့နော်ဒါတခြားနိုင်ငံမှာတော့ပုံနေကြတယ်ဒုမြန်မာနိုင်ငံမှာတော့နေသေးတယ်ပေါ့နော်ဒီဟာကိုမပုံလေတော့ပိုကောင်းလေပါပဲအဲဆိုတော့ဒီအရင် nude တွေပါတယ်ဆိုတော့80 plus ဆိုတော့လေနော်ပြီးတော့80 plus ပြီးလို့ရှိရင်တကယ်တော့ပုံနေတော့မှ30 plus with parental permission နဲ့ပုံရမယ် app တစ်ခုဖြစ်ပါတယ်ဒီပုံမယ်ဆိုရင်တော့လေဒီမှာဥပမာကို interest ပေါ့နော်ခုနပြောခဲ့တဲ့ education တွေနော်ပညာရေးနဲ့စိတ်ဝင်စားတဲ့ပညာရေးနဲ့ personal လူတွေပါလာပေါ့နော်ကိုကဒီမှာ find stranger with common interest နော်ကိုအသေးစိတ်ပေါ့နော်ကိုကဘာကိုစိတ်ဝင်စားတာလဲဆိုလို့ရှိရင်တော့ဒီမှာအဆင်ပြေမှာပါတကယ်လို့မဟုတ်ရင်တော့ကိုကခေါ်လိုက်လို့ရှိရင်အမျိုးမျိုးတွေ့နိုင်တယ်နော်အမျိုးဆိုတော့ချောင်းတော့ဆော့ဆိုတော့တဲ့တခြားဟာတွေပေါ့နော်ပြီးလို့ရှိရင်ဒီမှာ photography okay photography okay patient travel so travel ဆိုတော့ဒီကိုကဒီလိုမျိုးအသေးစိတ်နှိမ့်လိုက်လို့ရှိရင်တော့ကိုကအသေးစိတ်ကိုရဲ့ interview ကိုရဲ့ဒီစိတ်ဝင်စားမှုပေါ်မှာကိုကအဲ့ဒီလူတွေပဲတွေးမှာဖြစ်ပါတယ်တကယ်လို့ဒီမှာဘာမှမထည့်ဘူးဆိုရင်တော့လူမျိုးပေါင်းစုံเนาะရဲ့ drive ပေါင်းများ zero ပေါင်းများစုံနဲ့တွေ့ရမှာဖြစ်ပါတယ်ဆိုလို့ရှိရင်ဒီမှာ text ဆိုရင်ဒီမှာနှိမ့်ချင် text ဆိုရင် text ဆိုလာမယ် okay ဒီမှာ text ဆိုလို့ရှိရင်ပထမဆုံးဘာလို့ရမလဲဆိုတော့ I'm not robot say your home ဆိုတာကိုဘယ်လိုကဒီမှာ sample တယ်ပထမဆုံး testing လုပ်တယ် okay ဒီမှာဆိုရင်ဒီမှာကြာဒီ web မှာကြာ chatting ထိုင်တာပေါ့နော်chatting ထိုင်တာဒီမှာတော့ဆိုပါတော့ဒီမှာ sending ထိုင်တာပေါ့နော် okay ဒီမှာ chatting ထိုင်တာ chatting ထိုင်မဲ့ဒါဒီဟာဆိုလို့ရှိရင်ဒီမှာ chatting ထိုင်ဒါကstranger step ဒီမှာ hi တယ်နော်ဒါကြတော့တက်ပုံမြင်တဲ့ဟာokay တက်ပုံမြင်တဲ့ဟာဒီဟာကြတော့နည်းတော့ save ဖြစ်တယ်သိလားဒီမှာ save ဖြစ်တယ်မဟုတ်ရင်တော့ဒီက video ဆိုလို့ရှိရင် okay ကိုက chat မလုပ်ချင်တော့ဘူးဆိုလို့ရှိရင်ဒီမှာ stop ကိုနှိပ်လိုက်ပါ stranger က type လုပ်နေတယ်နော်ဒါ stranger က type လုပ်နေတယ် okay ဒါက save ဖြစ်တယ်ဒါကတော့အရင်new တွေမပါသေးဘူးเนาะကိုကမမြင်ရဆိုတော့ဘူးလဲကိုကနော်ဘူးဘယ်နိုင်ငံလဲဆိုတာကို how are you okay ဆိုတော့ကျွန်တော်ဒါနဲ့ chat မလုပ်ချင်တော့ဘူးဆိုရင်ကျွန်တော်က stop ကိုနှိပ်လိုက်တယ် stop နှိပ်လိုက်တော့ really yes really ကိုနှိပ်တယ် name ဆိုတော့ new chat ကိုနော် present နောက်တစ်ယောက် chat ထိုင်မှာလားဒါမှမဟုတ်လေ turn on video လားနော်ဆိုတော့ find stranger with common interest ဘုံဟာဒီကိုကြိုက်တဲ့ကိုရဲ့ဒီဝါပနာအရာပေါ့နော် chatting ထိုင်တဲ့ဒီထိုင်မှာလို့ဆိုတော့ okay video နဲ့ခါကိုဘယ်လောက်ဒီ risk ရှိလဲဆိုတော့ကျွန်တော်ပြောပြပထမဆုံးပြမယ်နော် okay turn on the video okay turn on video I got that video okay ဒီမှာဆိုလင်းနေတယ် okay connecting see ဘယ်လောက်ဒီနော်ကျွန်တော်လုပ်ပြမယ် okay see ဒီမှာ hi နော် hi now you are now chatting with a random okay see မြင်လားခုနတွေ့လိုက်မြင်လားမထွက်လိုက်ပြီမြင်လားအဲ့ဒါဘယ်လိုလဲဘာလုံးနေလဲသူပြောင်းသွားပြီဆိုတော့သူကအဖေရဲ့သူပြောင်းသွားပြီဟုတ်တယ် okay သူပြောင်းသွားတယ်မရှိတော့ဘူး okay ပြီးလို့ရှိရင်ဒါကြတော့ရှာရတော့တကယ်လူကောင်းတွေ့ဖို့ဆိုတာကအရာတစ်ပေါက်မှတရားဖြစ်ကောင်းဖြစ်နိုင်မယ်နော်ဒါပေမဲ့ဒါအရင် risk များတယ်ဆိုတော့ဒီဟာကိုမဖုံးဖို့အတွက်ကျွန်တော် recommend ပေးခြင်းတယ်အထူးအပြင်လူငယ်တွေပေါ့နော်ဒီဟာကိုနဲ့အချိန်မဖြုံဖို့အတွက်ကျွန်တော်ပြောခြင်းတယ်ဒီမှာဥပမာဆိုလို့ရှိရင် hi okay ဒီမှာပြန်ရှာနေပြီဒီမှာ finding ပေါ့နော်ဒါနောက်တစ်ယောက်ရှာနေတာအဲ့ဒါမှမျိုးစုံပဲတွေ့ရတယ်ဒီဟာဒီ app ကိုကျွန်တော်အနေနဲ့မဖုံးဖို့အတွက်ကျွန်တော် recommend ပေးခြင်းပါတယ် okay ဒီမှာ okay hi ကျွန်တော်လုပ်ထားပြီဒီမှာကြည့်ဒီမှာ okay လေးနေတယ်မလေးနေတယ်okay ရှာမတွေ့ဘူးနော် okay stop ပြီးလို့ရှိရင်နောက်ရှာကြည့် okay ပြီးရင် new chat or ဒီမှာကြာရင် new chat okay ဒီမှာရှာနေတယ် okay connecting ဒီမှာရှင်းနေတယ် okay ဆိုတော့ဒီမှာ pause while your mouse is stop okay is on the more section new chat okay connecting server ထွက်လာမယ်ကျင်
Okay. Nhưng mà dia mà thôi là việc okay. Okay. Blue thing level nó. Hợp vô là like virtual okay nhưng mà okay mà polar giờ okay sorry đã được là vậy okay anh về mình là đã trả rồi đi blog cho sẽ account rồi nó social media ya cho sẽ account đấy cố gắng phong lên cố gắng đi nhà mà nó đi nhà mà âm nhạc trên này được nó okay anh về mình là đã cho đã chỉ đi vào chỉ bị đó ta dùng được khu đi Omegle bỏ mà đi Omegle apps blog đi phải mua sim mà blog đi luôn người của bố của phía sim lên rồi cho nóပြောချင်ပါတယ်โอเคအားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုကိုကြည့်နေဖက်ရင်တော့ကျွန်တော်ရဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ဖိချင်တော့ကျွန်တော်ရဲ့ဗီဒီယိုတွေ YouTube မှာလာပြီးတော့ဒီအောက်က comment မှာလာပြီးတော့ comment ပေးလို့ရပါတယ်နော် comment section မှာလာပြီးတော့ comment ပေးလို့ရတယ်ဆိုတာကိုပြောပြချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ် subscribe လုပ်တော့မမေ့နေပါနဲ့လို့